မင်္ဂလာပါဒီဗီဒီယိုမှာဟမ်စတာကော့ဘတ်ရဲ့5 million daily coupon ရယူတာကိုမျှဝေပေးမှာဖြစ်ပါတယ်5 million daily coupon ရယူဖို့အတွက်အပေါ်မှာရှိနေတဲ့ကက်၄ကက်ထဲကနေပြီးတော့မှတတိယမြောက်ကက်ဖြစ်တဲ့ daily coupon ကိုနေပေးလိုက်ပါဒီအခါမှာ question mark 3ခုကိုမြင်တွေ့ရမှာဖြစ်ပြီးတော့ဒီ question mark 3ခုကိုအောက်မှာတွေ့မြင်နေရတဲ့ကက်တွေအများကြီးထဲကနေပြီးတော့မှမန်ကက်အောင်ရွေးချယ်ပေးလိုက်မယ်ဆိုလို့ရှိရင်5 million ကိုရရှိမှာဖြစ်ပါတယ်ဆိုတော့မိဒီကက်တွေဖြစ်မလဲဆိုတာကိုလေ့လာကြည့်ရအောင်ပါပထမဦးစောစောကက်ကိုယူဖို့အတွက် PRA team ဆိုတဲ့အထက်ကိုတွားလိုက်ပါဒီထက်မှာ anonymous transitions bank ဆိုပြီးတော့ရှိပါတယ်ဆိုဒီကောင်ကဒီကက်လေးပါဒီကက်ကိုနေပြီးတော့ go ahead ကိုဆက်သွားပေးလိုက်ပါဒါဆိုလို့ရှိရင်တော့ပထမဦးစောစောကက်ကိုရရှိပါလိမ့်မယ်ကျွန်တော်ကတော့မနေတော့ပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်အတွက်က3 million ကအရင်များတာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ဆိုတော့ခုဒီဗီဒီယိုကိုကြည့်နေသူတွေကကိုနဲ့ကိုက်ညီတယ်ဆိုလို့ရှိရင်တော့ဒါဒီယူလိုက်ပါပထမဦးစောစောကက်လေးပဲဖြစ်ပါတယ်ဒုတိယကက်က PRA team ဆိုတဲ့အထက်ကမှာပဲ Tokenomics Expert ဆိုပြီးတော့ဖြစ်ပါတယ်ဆိုတော့ဒီကက်လေးပါဒီကအတွက်က8 million တောင်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပြန်ရမှာက5 million ပဲဒါပေမဲ့အပေါ်မှာက3 million အောက်မှာက8 million ဆိုလို့ရှိရင်တော့စနစ်เนาะစနစ်လောက်ဖြစ်နေပါပြီ sorry 30ပေါ့เนาะဆိုတော့နှစ်ခုပြန်ပေါင်းလိုက်နေဆိုလို့ရှိရင်တော့စနစ်လောက်ဖြစ်နေပါပြီပြန်ရမှာက5 million ဆိုလို့ရှိရင်တော့ဒီနေ့အတွက်ကတော့တိတ်တော့အဆင်မပြေလောက်ဘူးပေါ့เนาะကျွန်တော်အများကြီးပေးရပါတယ်โอเคဒါဆိုလို့ရှိရင်ဒါဒီပထမကက်ဒါဒီဒုတိယကက်ဖြစ်ပြီးတော့နောက်ဆုံးကက်က special ထဲကိုတွားလိုက်ပါအဲ့ဒီ special ထဲမှာ YouTube Go button ဆိုပြီးတော့ရှိပါတယ်ဆိုတော့ scroll ဆွဲသွားလိုက်မယ် Okay ဆိုတော့ဒီလိုဆွဲသွားလိုက်တဲ့အခါမှာအောက်ဆုံးနားလေးမှာရှိပါမယ်ဒါလေးပါ YouTube ရဲ့နပေးမှာပေါ့နော် YouTube Go button ဆိုပြီးတော့ဒီကက်လေးပဲဖြစ်ပါတယ်ဒီကက်အတွက်က10 million ဖြစ်ပါတယ်ဆိုတော့စစ်စုပေါင်းဆိုလို့ရှိရင်တော့ 22 million တော့ရှိပါတယ်ဆိုတော့ကပြန်ရမှာက5 million ပေးရမှာက22 million ဆိုလို့ရှိရင်တော့ကဒါအရန်ဝေးတဲ့ပမာဏဖြစ်သွားပြီဆိုတော့အခုဗီဒီယိုကိုကြည့်နေသူတွေအနေနဲ့5 million ကိုကာကွန်နဲ့အစီအပြေတယ်ဆိုလို့ရှိရင်တော့ယူလိုက်ပါเนาะအတက်အတက်တော့သူတွေကရမယ်လို့ထင်ပါတယ်ဆိုတော့နောက်တဲ့ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်hamster နဲ့ပတ်သက်ပြီးတော့ update တွေတော့ရှိတော့ရှိပါတယ်ဒါပေမဲ့မသေးချာတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ကသေချာအောင်စစ်စစ်ပြီးမှတာလေးပြန်ပြီးပြန်လည်ပြီးတော့မျှဝေပေးပါမယ် okay ပါဆိုတော့မေးစရာတစ်စုံတစ်ရရှိတယ်ဆိုလို့ရှိရင်တော့အခုဒီ video ရဲ့ description မှာ community link လေးကိုချထားပေးပါမယ် join ပြီးတော့ကျွန်တော်တို့ကိုမေးမြန်းလို့ရပါတယ်ခင်ဗျ okay ဆိုတော့နောက်တဲ့ video မှာထပ်ပြီးတော့တွေ့ပါမယ် oh ဒါနဲ့လေကျွန်တော်ဒီ hamster ကမြည်သည့်အိတ်ချင်းပေါ်မှာ list မှာလဲဆိုတာကျွန်တော်မသိသေးဘူးပေါ့နော်ဆိုတော့ဒီ video ရဲ့အောက်မှာBigit go 30% Binance go 30% Bybit go 30% ပေးတဲ့ list ကိုအခုဒီဗီဒီယိုရဲ့အောက်မှာချထားပေးပါမယ်ကိုက exchange ကမရှိနေနေသေးဘူးပေါ့နော်ခုနကBybit Binance Bigit ကမရှိနေနေသေးဘူးအဲ့ဒီ exchange တွေကမရှိနေနေသေးဘူးဆိုလို့ရှိရင်တော့ description ကနေပြီးတော့ person ရှိရတဲ့ list ကနေပြီးတော့ဖွက်ပါဒါဆိုလို့ရှိရင်ကိုရှိမှာကဒေါ်လာ100ကို fee အနေနဲ့ပေးရမယ်ဆိုလို့ရှိရင်တော့20% ကိုကျွန်တော်တို့နှုတ်ပြီးတော့မှကျန်တဲ့ 80% ကိုပေးရပါမယ်ပေါ့နော်ဆိုတော့ဒီပုံစံကဒေါ်လာ100ကို gift ပေးရတယ်ဆိုလို့ရှိရင်တော့ဒီအောက်မှာပေးထားတဲ့ link ကနေပြီးတော့အကောင့်ဖွက်ထားခဲ့သူဆိုလို့ရှိရင်တော့ဒေါ်လာ100အစားဒေါ်လာ70ပဲပေးရတာမျိုးတို့ဒေါ်လာ90ပဲပေးရတာမျိုးတို့အဲ့လိုမျိုးတွေတက်တာပါတယ်โอเคပါဆိုတော့နောက်တဲ့ video မှာတွေ့ပါမယ်အားလုံး thank you ပါ